အားလုံးမင်္ဂလာပါ Shop Pro Control PLC HMI Scatter Facebook Page နဲ့ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်အဲဒီကနေ့ကျွန်တော်ရှင်းပြပေးမယ့်ဗီဒီယိုလေးကတော့ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်တို့ကဒီ Pneumatic Control မှာကျွန်တော်တို့ကပြီးခဲ့တဲ့ဗီဒီယိုမှာဆိုရင်ကျွန်တော်တို့ဘာတွေပြောပြခဲ့ပြီလဲဆိုရင်ကျွန်တော်တို့ဒီ directional control path တွေအကြောင်းကိုပြောပြခဲ့ပြီအခုဒီမှာဆိုရင်တော့ဒီ directional control path တွေနဲ့တွဲသုံးတဲ့ quick exhaust valve နောက်ကြတော့ဒီ twin pressure valve လို့ခေါ်တဲ့ကျွန်တော်တို့ဒီ pneumatic and valve တို့နောက်က shutter valve လို့ခေါ်တဲ့ကျွန်တော်တို့က all valve တို့နော်ပြီးလို့ရှိရင်အဲကျွန်တော်တို့ဒီ time delay ပေါ့နော် pneumatic time delay ပေါ့ pneumatic timer တို့ဒါတွေကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့သူ့မှာဥမာချွင်းချက်တွေတော့ရှိတာပေါ့နော်ဥပမာကျွန်တော်တို့ကဒီစလင်ဒါ A+ A- ဆိုလို့ရှိရင်ကျွန်တော်စလင်ဒါတစ်လုံးကိုကျွန်တော်တို့ကဥပမာ5/3 way ပေါ့5/3 way directional control path ကိုသုံးမယ်နောက်ကကျကျွန်တော်တို့ကဒီ variable non return path control path ပေါ့နော်ဒီလိုဟာကိုသုံးမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကအကွေဇော်ဘက်တွေပါတုံးမမလို့ပေါ့တကယ်လို့ကျွန်တော်တို့ကဒီဟာကို control လုပ်တဲ့အချိန်မှာကျွန်တော်တို့ကဒီ variable non return path နဲ့မသုံးမဲနဲ့ကျွန်တော်တို့ usual variable control path နဲ့သုံးခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကွေဇော်ဘက်ကိုကျွန်တော်ဘယ်လိုသုံးမလဲဆိုတော့ဒီမှာပြဟုတ်ကွေဇော်ဘက်ကိုဒီမှာမပြခင်အရင်ဆုံးမလုပ်မဲဆိုတော့ကွေဇော်ဘက်ကိုရှင်းပြပေးမယ်ဘယ်လိုလုပ်လို့လဲဆိုတော့အဲဒီမှာကျွန်တော်တို့ကဒါကွေဇော်ဘက်လို့ခေါ်တယ်နော်ဒီ quick exhaust valve ကိုကျွန်တော်တို့ဒီ pneumatic သုံးတဲ့သူတွေဒါဒီပုံစံနေတာမြင်မှုပါလိမ့်မယ်သူ့ရဲ့ sample ကသင်္ကေတကြတော့ဒီမှာဒီအောက်ဘက်မှာ sample of quick exhaust valve ဆိုပြီးပြတယ်သူကဘာလဲဆိုရင်အမ်ကျွန်တော်တို့ကဒီ pneumatic port 3ခုရှိတယ်1 2 3ပေါ့နော်အဲ့တော့ 1 up input ဖြစ်ပြီးတော့2ကမှတစ်ဆင့်ကျွန်တော်တို့ကဘယ်လိုသွားမလဲအမ် cylinder ကိုကျွန်တော်သွားမယ်3ကတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က exhaust ဖြစ်မယ်အဲ့တော့သူ့ရဲ့သဘောတရားရသူကသူကဒီသဘောတရားပါဆိုကျွန်တော်1နေပြီးတော့ဝင်လာလို့ရှိရင်2ကိုထွက်မယ်တကယ်လို့2ကပြန်လာမှဆိုတော့1ကိုပြန်မထွက်တော့ဘဲနဲ့မြန်မြန်3ကနေအိဆောက်ဖြစ်သွားမယ်ဒီပုံစံကိုပြောပြအခုဒီဘက်မှာဆိုကျွန်တော်ကသူ့ရဲ့ဒီကွက်အဆောက်ဘက်ကိုပြလာသူ့ရဲ့ animation ကဘယ်လိုရှိလဲဆိုတော့ဒီမှာဆိုလို့ရှိရင်ဒါကျွန်တော်က1ရယ်2ရယ်3ရယ်ပေါ့နော်အဲ့တော့သူကပထမဆုံးအနေနဲ့ကျွန်တော်ကဒီ cylinder ဘက်ကနေပြီးတော့ပြန်လာတဲ့အိဆောက်ကိုအရင်ပြဒါဆိုလို့ရှိရင်အခုသူကဘာဖြစ်လို့ဆိုရင် cylinder ဘက်ကပြန်လာလို့ရှိရင်ဆိုတော့ buffer ကိုမတော်ဘဲနဲ့ number 3ကနေမှာဆိုရင် quick exhaust ပေါ့နော်လေကချက်ချင်းထွက်သွားတော့အဲ့လိုမျိုးလို့ဒီ buff ကနေပြန်လာမယ်ဆိုတော့သူ quick exhaust ဘက်ကိုပိတ်ပလိုက်ပြီးတော့ cylinder ဘက်ကိုပြန်သွားမယ်လေကဒါသူ့ရဲ့ quick exhaust ရဲ့အလုပ်လုပ်တဲ့သဘောတရားအဲ့တော့ကျွန်တော်ကဒီautomation studio မှာဘယ်လို control လုပ်လဲဆိုတာကိုပြကဲဒီမှာဆိုရင်ကျွန်တော်က quick exhaust valve နဲ့ကျွန်တော်ကဒီဘလိုအဲ့တော့ control cylinder တစ်ခုကိုကျွန်တော်တို့ကဘလို retract ကို extend ကို fast control လုပ်ပြီး retract ကိုကျွန်တော်က fast retract ပေါ့နော်တချို့ application တွေမှာရှိတယ် cylinder ကို extend မှာပဲ control လုပ်ချင်တယ် retract ကို control လုပ်တော့ retract ကိုလည်းသူကဘာလုပ်မလဲဆိုတော့ manually retract လုပ်ချင်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က cylinder A+ ကိုကျွန်တော်တို့ဘာလုပ်မလဲcontroller အပြင်အ A- ကိုတော့ကျွန်တော်တို့ဘာလုပ်လို့ဆိုရင်fast လောက်လာနော် cylinder A+ ကိုပဲ control လုပ်ပြီးတော့ A- ကို fast လောက်မှာကျွန်တော်တို့ဒီမှာ5/3 ကိုပဲကျွန်တော်သုံးမယ်နော်သုံးလာမယ်ပြီးရင်ကျွန်တော်တို့ဒီခုနေနေမရှိဘူးပေါ့variable non return control path တွေမရှိဘူးပေါ့မရှိဘဲနဲ့ကျွန်တော်ကဘာတစ်ခုပဲရှိမှလည်းဆိုရင်ကျွန်တော်ကရိုးရိုးဘယ်ရီပဲ control တစ်ခုပဲရှိမယ်နော်အဲ့တော့ဘယ်ရီပဲ control ကိုရိုးရိုးဘယ်ရီပဲ control တစ်ခုပဲရှိမယ်နော်အဲ့ကဦးဒီမှာတော့ကျွန်တော် quick exhaust valve ကိုကျွန်တော်မထည့်သေးဘဲနဲ့ you variable control path တန်းကျွန်တော်ရင် control လုပ်ကြည့်မယ်ဆိုရင်အခုဒါဆိုရင်ကျွန်တော် animation လုပ်ကြည့်လိုက်မယ်နော် animation လုပ်ကြည့်လိုက်ရင်ကျွန်တော် extend လုပ်လိုက်ရင် extend ပြီးရင် retract နော်အဲ့တော့ဘာလို့လဲဆိုကျွန်တော်က
extra ကိုကျွန်တော် control လုပ်မယ် control လုပ်မယ်ဆိုရင်ကျွန်တော်ကအမှကျင်းနိုင်မယ်ပေါ့နော်အဲ013လောက်ထားတာဒါဆိုရင်ကျွန်တော်က extra ဘာလုပ်မလဲ extra control ပြသွားပြီ slow control ပြသွားတော့ retract အနေနဲ့ကျွန်တော်ဘာဖြစ်လို့ဆိုရင် slow ပဲတော့ဒီ variable flow control ဘက်ကတော့တစ်ခုထည့်လိုက်တာနဲ့ကျွန်တော်တို့ဒီ extra ကို retract နှစ်ခုစလုံးကို control လုပ်တယ်အဲ့တော့ကျွန်တော်ကဒီ variable control ဘက်တစ်ခုတည်းနဲ့ဆိုရင်အလုပ်လုပ်လို့မရတော့ဘူးဒီ control ကိုကျွန်တော်လုပ်မယ်ဆိုရင်အဲ့တော့ဘာလို့မလဲဆိုတော့ကျွန်တော် extra ကိုပဲ control လုပ်ပြီး retract ကိုကျွန်တော်ကမြန်မြန် retract လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဗာထည့်ပေးရလဲဆိုရင်ဒီမှာကျွန်တော်က quick exhaust ဘက်ကိုထည့်ပေးရတာဟုတ် quick exhaust ဘက်ကဘလို့တင်ဂီတာလဲဆိုရင်ဒါဒီကျွန်တော်က quick exhaust ဘက်အော်အဲ့တော့အဲ့တော့ variable control back ကနေပြီးတော့ကျွန်တော်တို့က quick exhaust back ကိုသွားမယ်အဲ့တော့ဒီကနေမှစဉ်ကျွန်တော်တို့က cylinder ကိုသွားလိုက်ဒါဆိုရင်အခုဒီမှာဆိုကျွန်တော် simulation လုပ်ကြည့်မယ်အခုဒီမှာဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ကျွန်တော် extend လုပ်ကြည့်မယ်ဟောဘာလုပ်ရလဲ control ဖြစ်ပြီး retract retract ကြောင့်ဘာဖြစ်မလဲ fast ဖြစ်သွားပြီဘာကြောင့်ဆိုတော့ဒီ quick exhaust back ကနေမှစဉ်သူကထွက်သွားလို့ quick exhaust back ရဲ့ animation ကသူကဒီလိုရှိတယ်နော်ဒါသူရဲ့တင်ကြီးကအဲ့တော့ extend ကိုကျွန်တော်က slow လုပ်ပြီးတော့ retract ကိုတော့ဗာဖြစ်မလဲ fast retract လုပ်မယ်ဒါဆိုရင်ကျွန်တော်တို့က quick exhaust ကိုတုံးတယ်ဒါဆိုရင် quick exhaust ကိုဘယ်လိုတုံးလဲဆိုတာကိုကျွန်တော်ကဒီမှာပြထားခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကအမ cylinder တစ်ခုကိုအာ control လုပ်ခြင်းနဲ့အမ extend ကို fast ဖြစ်ဖြစ် retract ကို fast ဖြစ်ဖြစ်လုပ်ခြင်းတစ်ချမ်းကိုပဲလုပ်ခြင်းနဲ့နောက်တစ်ချမ်းကိုတော့ကျွန်တော်တို့ကfast retract fast extend လုပ်ခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုတုံးလဲဆိုလို့ရှိရင် quick exhaust valve ကိုတုံးတယ်အဲဒါဒီဥပမာကျွန်တော်တို့ကအဲဘာကြောင့်ဒီ quick exhaust valve ကိုတုံးလဲဆိုရင်ဥပမာကျွန်တော်က variable flow control valve variable non retentive flow control valve မရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီ variable control valve နဲ့ quick exhaust valve နဲ့ကိုတွဲပြီးတော့တုံးလိုက်ဆိုလို့ရှိရင်ကျွန်တော်တို့ဘာလို့လဲဒီ cylinder ကို retract မြန်extend မြန်ပေါ့နော်ကျွန်တော်ကအမ retract မြန်လုပ်ချင်ရင်ကျွန်တော်ကဒီ extend လုပ်တဲ့ဘက်မှာကျွန်တော် quick exhaust back ကိုကျွန်တော်တက်ထားလိုက်မယ်နော်တကယ်လို့ဒါကျွန်တော်က extend ကိုမြန်လုပ်ပြီးတော့ retract ကို slow ပြန်လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဒီဘက်ကအာ retract လုပ်တဲ့ဘက်အချမ်းကိုကျွန်တော် quick exhaust back ကိုပြန်တက်က quick exhaust back နဲ့ဒီ flow control back ကိုပြန်တက်ကအခုဒီမှာဆိုလို့ရှိရင်ကျွန်တော်က extend လုပ်ကြည့်လိုက်မယ်ကျွန်တော်ရဲ့ cylinder ဒီ slow control သွားမယ်နော်ဒါမှမဟုတ်ကျွန်တော် retract ပြန်လုပ်တဲ့အချိန်ကျရင်တော့ဘာဖြစ်မလဲသူကဒီ flow control ကိုမဖြတ်တော့ဘဲနဲ့ဒီ quick exhaust valve ကနေမှကျွန်တော်တို့က number 2ကမှတစ်ဆင့်ပဲလို့ဆိုတော့3ကနေပြန်ပြီးတော့ exhaust ထွက်သွားတာပေါ့ဒီ cylinder ရဲ့ဒီ pipe ကျူပင်တွေကိုပြန်မသွားတော့အဲ့တော့ဘာလုပ်မလဲဆိုရင်ကျွန်တော်တခါလေကျရင်ကျွန်တော်တို့ရဲ့ဒီ control တွေကဟိုမှာဆိုလိုနိုင်ထားတဲ့နေရာနဲ့ကျူပင်နဲ့ကဝေးနေတယ်ပေါ့နော်ဝေးလုံတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ quick exhaust ဘက်ကိုထားခြင်းရမယ်ကျွန်တော်ဒီကျူပင်ထဲမှာကျွန်တော်တို့ကဒီ air ကိုကြာကြာလောင်ထားကြမလို့မြန်မြန် retract လုပ်ခြင်း quick exhaust valve နဲ့ကိုကျွန်တော်တို့က exhaust ထုတ်ပေးလိုက်ရုံပဲဒါဒီကျွန်တော်တို့က quick exhaust valve ကိုသုံးပြီးတော့ကျွန်တော်တို့က cylinder တစ်ခုကိုကျွန်တော်တို့ကတချမ်းကိုပဲ cylinder ဥပမာဆိုရင် a+ ကို control လုပ်မယ် a+ a- ကိုကျတော့ဘာလို့မလဲဆိုရင်first retract ပြန်ဖြစ်အောင်လုပ်မယ်ဆိုရင် quick exhaust valve ကိုသုံးတယ်ကဲနောက်တစ်မျိုးကြတော့ကျွန်တော်တို့ကဘာလို့ပြောလို့ရလဲဆိုတော့ဒီ pneumatic မှာကျွန်တော်တို့ကall valve two pressure twin pressure valve all valve အဲ့ဒါကိုကျွန်တော်တို့က shuttle valve လို့လည်းခေါ်တယ် shuttle valve လို့ခေါ်တယ်အဲ့တော့ shuttle valve ဆိုစီကျွန်တော်တို့ကဘယ်လိုသုံးလဲဆိုတာကိုကျွန်တော်ကဒီမှာပြအဲ့တော့အဲ့တော့ဘာလို့ဆိုရင် cylinder တစ်ခုရှိမယ် cylinder တစ်ခုကျွန်တော်တို့ကနေရာနဲ့နေရာနဲ့ control လုပ်နေရာနဲ့နေရာနဲ့ပြီးတော့ control လုပ်မယ်ဆိုရင်ကျွန်တော်တို့ကမော် valve ကိုသုံးမယ်ဆိုရင်ဒါရအဲ့တော့အဲ့ကြလို့ရှိရင်ကျွန်တော်တို့ကဘာကြောင့်ဒီ all valve ကိုသုံးလဲဆိုရင်ဥပမာဖြစ်ကျွန်တော်တို့ကဒီ3 by 5 by 3 way traditional control valve တင်နေသုံးနေဆိုရင်တော့ကျွန်တော်တို့က all valve တွေပါလေခံစရာမလို့ဘာကြောင့်လဲဆိုတော့သူကဒီ5 and 3 way directional control valve မှာကျွန်တော်က normally close သူ action ဒီ cylinder တွေဒီ solenoid တွေ active မလုပ်ခင်ဒါမှမဟုတ်ရှင်ကျွန်တော်တို့ကဒီဘာလို့လဲဆိုတော့သူက
die mirror condition ဖြစ်တဲ့ ကျွန်တော်တို့က normally closed condition ဆိုတာရှိတယ်။ အဲ့ဒါကြောင့်မို့ သူက တစ်ခု လုံးလို့ရှိရင် နောက်တစ်ခုကနေပြီးတော့လေထွက်စရာအကြောင်းမရှိဘူး။ ဥပမာပဲ ကျွန်တော်ဒီမှာ ပြမယ်ဆိုရင် ဒါတော့ကျွန်တော်က ဒီဘက်မှာ 5 and 3 way တစ်လုံးထားမယ်။ နောက်တစ်ဖက်မှာကျွန်တော်က 5 and 3 way တစ်လုံးထားမယ်။ အဲ့တော့ ဒါကိုကျွန်တော်ကဥပမာအဖြစ်ကျွန်တော်ကဘာလဲဆိုရင်ဒါကိုကျွန်တော်ဘယ်ကနေပြီးတော့ကွန်ထရိုးလုပ်မလဲဆိုရင်ဥပမာဖရန့်ကနေပြီးတော့ကွန်ထရိုးလုပ်။ဟောအဲ့တော့ဒီဘက်ကဒါရက်ရှင်ကိုကွန်ထရိုးဘက်ကိုကျွန်တော်ဘယ်ကလုပ်မလဲဆိုရင်ရေအနောက်ဘက်ကနေပြီးကျွန်တော်ကွန်ထရိုးလုပ်အဲ့တော့ဘတ်နှစ်ခုဘတ်တစ်ခုကိုရှေ့မှာထားပြီးတော့ဘတ်တစ်ခုကိုအနောက်မှာထားမယ်။ ဆလင်နာတစ်ခုပဲကျွန်တော်ကွန်ထရိုးလုပ်မှာဆိုရင်သူကတော့ရှင်းတယ်ဥပမာပြအင်းဒါဆိုရင်ကျွန်တော်အစ်စတန်ကိုဒီလိုတွေပြလိုက်အဲ့တော့ရီထရက်ကြတော့ဘာဖြစ်မလဲဒီမှာတွေပြလိုက်နော်အဲ့တော့ဒီဘက်ကရေကလည်းသူကဘာလုပ်မှာဆိုရင်အစ်စတန်ကိုဟောဒီဘက်ကိုတွေပြလိုက် ရွှေထွက်ကိုကြတော့ဒီဘက်ကိုတွေ့ပြရဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာတွေမှာဗာလဲရိုးရိုးအကွစ်ကော်နာတာတွေနဲ့ပေါ့နော်အာတီတွေပါနဲ့ကျွန်တော်တို့ကော်နာလုတ်ပေးထားတာပေါ့အဲ့တော့ဒီကကွန်ထရိုးလုပ်မယ်ဆိုရင်ကျွန်တော်တို့က 5 and 3 way ဒါရှင်ကွန်ထရိုးဘက်ဖို့သုံးမှာဆိုကျွန်တော်တို့ကပါအော်ဘက်မှာခံစရာမလိုသူကနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဘာလုပ်လဲဆိုတော့အစ်စတန်ကျွန်တော်လုပ်ကြည့်မယ်ဟာအစ်စတန်ဖြစ်တယ်နော်အဲ့ဘာကြောင့်လဲဆိုတော့အခုဒီမှာကြည့်ကျွန်တော်တို့အစ်စတန်လုပ်လိုက်လို့ရှိရင် ကျွန်တော်တို့ကအဲရဒီကနေပြီးတော့ဝင်သွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုဒီဘက်မှာကြည့်လို့ရတယ်ဒီဘက်ကဘာလုပ်မလဲအဲရလိကေ့ချ်မရှိဘူးဘာလို့ဆိုတော့ normally closed ဖြစ်နေတယ်ကြောင့်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဖရန့်ကနေပြီးတော့ဒီဆလင်နာကိုကွန်ထရိုးလုပ်လို့ရသူရဲကနေပြီးတော့ကွန်ထရိုးလုပ်မယ်ဒါဆိုရဲကနေကျွန်တော်အစ်စတန်လုပ်ကြည့်မယ်ဒါဆိုလို့ရှိရင်
Hello, but you know, pressure, Ian, if you do apply low when a piano apply low muscle, piano apply low muscle in a balloon, and the poly are you top eight have you, Cian to the other. So, ALA, CLA, PLA, Cian to the top, at the cool one, E Tomho, P, E or B, to output. EOB online or Yala, EOB online a yard. Ebagan, if you begun, who's on the piano line at the balloon, Cian to the top of a thousand row or buffalo. ခေါ်တယ်အဲ့ အဲ့ တော့ သူ နျူမက်တစ် သင်္ကေတသည် ဒီမှာ ဒီ ပေါ်လေး နေ ပေါ့ နော် အဲ့တော့ ABC A ပေါ့ B ပေါ့ C ပေါ့ C ပေါ့ အောက် ပေါ့ နော် ဒါသည် ကျွန်တော်က above အဲ့တော့ ကျွန်တော်က ဘာလဲ ဆိုရင် 4 by 2 way 3 by 2 way တွေနဲ့ သုံးတဲ့ အခါမျိုးမှာ ကျွန်တော်က ဒီ shader buff ကို သုံးရ ဒါဆို ကျွန်တော် automation studio ပြန်သွားလိုက်မယ် ကဲအဲ့တော့ ဒီမှာ ဆိုလို့ရှိရင် ကျွန်တော်က ဒီ cylinder တစ်ခုကို ကျွန်တော်က control လုပ်မယ် A plus A minus ပဲ နော် Ado, Salina A plus A minus with a palace in Shadde Babnet. Shadde Babnet, you know, control, Dora. Shadde Babnet, you know, Ado, Genova 5.3 Babnet, Matono, you know. Ado, Genova Badomas, you know, Genova 3.2 Babnet, you know, front rear, and you know, oh, bono. Oh, buff, shut the buff, and you know, control. As you know, all in pneumatic on the version of the 3.2 buff, which you know, July may. That's when 3.2 if normally close cover, you know, you know, 3.2 normally close. I don't know, Dow, you know. Leave out channel down I mean up over your mechanically po we lay on the original to a D actuator which you know leave up down I mean the piano be tell me do I be so in general good demons in general the front and rear and a video you know it's done with travel you know I don't you know the buff could leave you know cool I mean oh they go I don't ဒီ ဘက် မှာလည်း ကျွန်တော် နောက် ထပ် နှစ်ခု ပေါ့ နော် အထောက် ရွှေ ရွှေ ထား လိုက်မယ် အဲ့တော့ ခနောက် ထပ် နှစ်ခု ကျွန်တော် ထပ် ကူး လိုက်မယ် ဒါ ဒါ ဆိုရင် ကျွန်တော်တို့က sorry ကဲ ဒါ ကို ကျွန်တော်က ဒီ ဘက် မှာ ကြာ တော့ ကျွန်တော်က ဘယ်လို လဲ ဆိုရင် extend လို့ ကျွန်တော် မှတ် လိုက်မယ် နော် ဒီမှာ ကျွန်တော် extend လုပ် ပေးလိုက်မယ် ဟာ ဒါက ကျွန်တော် extend အတွက် เนาะ ဒီ extend တက် ကိုမှ ကျွန်တော်က တစ်ခုက front တစ်ခုက rear အဲ့တော့ ဒီအားကို ကျွန်တော် ဒီမှာ connection လုပ် လိုက်တော့မယ် เนาะ ဒါဒီ silencer အဲ့တော့ ကျွန်တော် silencer တွေ copy ယူလိုက်မယ် ဒီမှာ တစ်ခု ထည့်မယ် ဒီမှာဆိုတော့ ကျွန်တော် silencer ပြီးရင် copy ယူလိုက်မယ် ဒီဘက်မှာလည်း ကျွန်တော် silencer ထည့်လိုက်မယ် ဒါဆိုရင် ဒီမှာ extend တော့ ကို ကျွန်တော်က ဒါဒီ ကျွန်တော်က front ဟော front နဲ့ ကျွန်တော်က extend တော့ ဟော အဲ့လိုပဲ ဒီဘက် တစ်ခုက ကြာတော့ ဒီဘက်က ကျွန်တော်တို့ 3.2 ဘက်က ကြာတော့ ကျွန်တော် ပါလဲ ဆိုရင် rare ဟော เรียนနေပြီးတော့ကွန်မန့်လို့အဲ့တော့ဒီဘက်ကဒီဒီဟာဒီကျွန်တော်တို့ကဘာဖြစ်မလဲဆိုရင်အာရီထရက်ဒါဆိုရင်ကျွန်တော်တို့ရီထရက်ရီထရက်တော့ပေါ့နော်အဲ့တော့ရီထရက်တော့ကိုမှကျွန်တော်ကပါလဲနှစ်ခုရှိမယ် ဒါဆိုရင်ကျွန်တော်က air supply ကိုကျွန်တော်ပေးလိုက်တော့မယ်ဒီဘက်ကနေလဲကျွန်တော်ဘာလုပ်မလဲဒီဘက် air နဲ့ကျွန်တော် looping ကူးလိုက်မယ်ဒီဘက်မှာလဲကျွန်တော် air supply air source ကိုပေးလိုက်မယ်ပြီးရင်ဒီဘက်ကနေလဲကျွန်တော်ဘာလုပ်မလဲ looping ကူးလိုက်မယ်ဒါဆိုရင်ကျွန်တော်တို့က
Daf ka legu phet daw bi a standard retract ko front and rear ba no. A lo chano wa bow tap ne so yin chano wa shutter buff ko the me. Aw shutter buff thi chano wa pneumatic ke or logic phet daw mo chano wa. Aw da chano shutter buff ko chu lai me. A khu di ma so yin chano wa shutter buff. A lo di ma chano talon thai me. Aw di a standard talon thai me pi yin chano ba le. Retractor general alone tape. Get out there, no longer to be carried. Debugger is down, legend of Balloons and Debugger. Shut the buff, you know, jubinate to a villa, man. To a villa. No, I don't see a Marcin, you know, by the armless, selling diary, a stand go to me. I don't do time, debugger, le balloon, so in Genoa, shut the buff, import Naku tape, I may, debug front and rear tape, man. Pin debugger, Opoga Marcin, you know, by the armless, selling out. ကဲဒါဆိုရင်ဒါကျွန်တော်တို့ကဘာလုပ်မလဲဆိုရင် ကဲအဲ့တော့ကျွန်တော်ဒီမှာရှက်တဲ့ဘက်ကိုကျွန်တော်ကဖရွန်အနေပြီးကျွန်တော်အွန်ကြည့်ဟုတ်ပြီကျွန်တော်ဖရွန်အနေအွန်လိုက်တဲ့အချိန်မှာအဲ့ဒီဘက်ရောက်တဲ့အချိန်မှာဒီမှာဘောနဲ့ပိတ်သွားတယ်ကျွန်တော်တို့ဒီဘက်ရဲကိုရဲရဘက်ကိုကျွန်တော်တို့အိဆောက်မဖြတ်တော့အဲ့တော့အဲ့ဒီဘက်ဖြစ်လို့လည်းအထက်ထဲမှာလိမဖြစ်ပဲနဲ့စနေနေရတဲ့ဝင်တော့အဲ့လိုပဲဒီဘက်ကစနေနေတဲ့ရီထရက်
ကျွန်တော်လေးပါလေးပြောင်းနိုင်မယ်ကဲဟုတ်ကဲဒါဆိုကျွန်တော်က left နဲ့ right နဲ့ပေါ့နော်left က left ကပြီးရင်တော့နောက်တစ်ခုနောက်တစ်လုံးထပ်ပြီး copy ပြလိုက်မယ်ခတာဒီကျွန်တော် right ပေါ့နော်အဲ့တော့ left နဲ့ right နဲ့နှစ်ခုစလုံးကိုတပြိုင်တည်း press တော့မှကျွန်တော် instant တော့မယ်ဟဲ့နော် retract ကိုကြာကျွန်တော်တက်တက်နောက်တစ်ခုထပ်လုပ်ထားမယ်နော်ဒါဒီ left နဲ့ right နဲ့နှစ်ခုစလုံး press တော့မှကျွန်တော်စနေနာကို extend လုပ်မယ်ဒီ retract ကိုကြတော့တက်တက် buff တစ်ခုနဲ့ retract လုပ်မယ်ကဲဒါဆိုရင်ကျွန်တော်ကဘာကိုသုံးမလဲဆိုရင် and buff ကိုကျွန်တော်သုံးတော့မယ်ခုဒါဆိုရင် and buff ကဲဒီမှာ pneumatic and buff လို့ခေါ်တယ်ကဲဒါဆိုရင်ကျွန်တော် and buff နဲ့ left right နှစ်ခုစလုံးဥပမာပြကျွန်တော်တော့ဘာလို့ဆိုရင်ဥပမာဘာတော့ကျွန်တော်တို့ present machine တွေပေါ့နော် present machine တွေကိုကျွန်တော်တို့ကလက်တွေပါညက်သွားမှဆိုလို့ရှိရင်ဒီ unpack ကိုသုံးပြီးတော့လက်နှစ်ဖက်စလုံးကနေကျွန်တော်တို့ကမအောင်နှိပ်တော့မှသူကဘာလက်မထည့်စရာမလိုတော့မှသူကဒီ present machine ကနေပြီးတော့ press တဲ့ဟာကိုသုံးတဲ့နေရာမှာဒီ unpack ကိုသုံးတာအဲဒါဆိုကျွန်တော်ကဒီကနေမှတစ်ဆင့်ကျွန်တော်မလုပ်မလဲဆိုရင် unpack ကိုသွားလိုက်မယ် unpack ရဲ့ input ခုဒီဘက်က right ကနေလဲ unpack ရဲ့ input ခုကိုသွားမယ်ပြီးတော့မှ output ထွက်သွားမယ်ကဲဒါဒီကျွန်တော်တို့မလုပ်မလဲဆိုရင်ဆလင်နာ extend တစ်ခုတည်းကိုပဲအခန်သုံးတာအဲ့တော့ retract ကိုတော့ကျွန်တော်တို့ကနောက်ထပ်တစ်ခုအနေနဲ့ကျွန်တော်ကဒါ control လုပ်ရတာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုရင် simulation လုပ်ကြည့်လိုက်မယ်ခဲ့ဟုတ်ပြီအခုဒီမှာဆိုရင်ကျွန်တော်ဆလင်နာ extend လုပ်ကြည့်မယ်နော်ဟုတ်ပြီ left ကို press လုပ်ပြီးသွားပြီသွားလားမသွားအောင်နော်ဆလင်နာ extend ပြီဘာကြောင့်ဆိုရင်ဒီဘက်ကပိတ်သွားတယ်ကျွန်တော်အဲ့တော့နောက်တစ်ခါ right ကိုကျွန်တော်နှိပ်လိုက်ခဲ့အဲ့တော့မှကျွန်တော်ဘာလုပ်မလဲဆလင်နာက extendဖြတ်သွားတယ်ဒါဒီကျွန်တော်ပါလို့ဆိုရင် and buff ကိုသုံးပြီးတော့ left ကို right ကိုနှစ်ခုစလုံးကိုနှိပ်လိုက်တော့မှ extend ဖြတ်မယ်ဟောအဲ့တော့ပြန်လှည့်လိုက်မယ်ပြန်လှည့်လိုက်နောက်တစ်ခါကျကျွန်တော်ပါလို့မလဲ retract ကျတော့တသက်နောက်တစ်ခုနဲ့ control လုပ်တယ်ပေါ့နော်ကဲဒါဒီကျွန်တော်က and buff ကိုသုံးသွားပြီးတော့ကျွန်တော်က cylinder တစ်ခုကိုအာ buff နှစ်ခုစလုံးကိုနှိပ်လိုက်တော့မှသူက on တဲ့အကြောင်းကိုကျွန်တော်ကပြထားတာနော်ဟော left ကိုနှိပ်လိုက်တယ်မ on သေးဘူးright ကိုနှိပ်လိုက်တယ်အဲ့တော့မှသူကဘာလုပ်မလဲ cylinder extend လုပ်သွားမယ်နော်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲအာ retract ပြန်လုပ်လိုက်ဒါဒီကျွန်တော်က and buff ကိုသုံးပြီးတော့အဲ့တော့ and buff ကိုအဲ့သူ animation ဒီမှာကြည့်ရတာ and buff နော်မာကြီးကျွန်တော် a ကို apply လုပ်လိုက်ပြီခဲ့ဒါဆိုရင် a ကနေမှတစ်ဆင့်ကျွန်တော်ကထွက်သွားပြီ b ကိုတစ်ခါ apply ထပ်လုပ်မလဲအဲ့တော့အဲ့တော့မှဘာဖြစ်မလဲဆလင်နာက extend ဖြစ်သွားမှာနှစ်ဖက်စလုံးကနေပြီးတော့ apply လုပ်လာတော့ extend ဖြစ်သွားမှာเนาะအဲ့တော့ကဲဒါဒီအဲ pneumatic control တွေမှာကျွန်တော်တို့က and buff ကိုသုံးပြီးတော့ဒီ buff နှစ်ခုကိုတပြိုင်တည်းနှိပ်တော့မှဆလင်နာကအလုပ်လုပ်တဲ့ဟာကိုဒါသုံးတဲ့နေရာမှာဒီ and buff ကိုသုံးတယ်ကဲဒါဆိုကျွန်တော်တို့ကquick exhaust buff ကိုshutter buff လို့ခေါ်တဲ့ off buff ကနောက်တစ်ခါ twin pressure buff လို့ခေါ်တဲ့ and buff ကအကြောင်းကျွန်တော်ရှင်းပြသွားပြီ။ဒီနောက်တစ်ခါကျတော့ကျွန်တော်ဘာကိုရှင်းပြမလဲဆိုရင် pneumatic timer လို့ခေါ်တဲ့ pneumatic time control ကိုကျွန်တော်ကရှင်းပြ။အဲတော့ pneumatic timer အကြောင်းကိုကျွန်တော်အရင်ဆုံးရှင်းပြ။အဲဒီမှာဆိုရင်ကျွန်တော်တို့ကပါလဲ pneumatic time delay buff pneumatic time delay buff ဆိုတာဒီသင်္ကေတအတိုင်းပဲအခုရှေ့ကနေပြီးကျွန်တော် knock ratio ဒီ knock ကနေပြီးတော့ကျွန်တော်တို့က timer setting တွေကိုပြီးလို့ရတယ် normally close နဲ့သုံးပါလား normally open နဲ့သုံးပါလားခဲ့နော်ဒါသည်ကျွန်တော်တို့ကခြိုက်တာကိုရွေးပြီးတော့သုံးလို့ရတယ်ကိုယ့်ရဲ့ဒီ control ရဲ့သင်္ကေတကိုကျွန်တော်တို့ကကြည့်ပြီးတော့အဲ့တော့ကျွန်တော် time delay buff အကြောင်းကိုကျွန်တော်တို့မပြအခုဒီမှာဆိုရင်သူ့ရဲ့သင်္ကေတသည်ကဒီဘက်ကိုကြည့်လိုက်လို့ရတယ်ဒါဆိုရင်တော့ဘာလို့လဲဆိုရင်ဒီဘက်တွဲရနေဝင်လာတဲ့တွဲရမှတစ်ဆင့်သူက control လုပ်မှာပေါ့နော် timing အဲ့တော့တွဲရနေပြီးတော့သူကဝင်လာတဲ့အဲကကျွန်တော်တို့မှာ accumulator ရှိတယ် accumulator တဲ့ကသူကဖြည်းဖြည်းချင်းဝင်လာပြီးတော့ accumulator တဲ့က pressure ပြည့်သွားပြီဆိုတော့မှဘာလို့လဲဆိုရင်ဒီဘက်ကဒီ 4/2 way ကို 4/3/2 way ကျွန်တော်တို့က pneumatic buff ကို
တော့ဘာလို့လဲဆိုတော့ပိုင်းလော့အနေနဲ့သူကတွန်းမိတာနော်ဒါဒီကျွန်တော်တို့ကတိုင်းတလေအာဘတ်ကစံပဲဖြစ်တယ်အဲ့တော့သူ့ရဲ့မှာ animation ကိုကြည့်ကြည့်မယ်ကဲဒါဆိုရင်ခုဒီမှာဆိုကျွန်တော်တိုင်းတလေဘတ်အဲ့တော့အင်းအဲကကျွန်တော်တို့ကဒီဘက်ကနေပြီးဥမာဒါဆိုရင်စလင်ဒါဘက်ကနေပြီးတော့စလင်ဒါကနေပြီးတော့ဟိုဆလိုအကွန်အော်ဒါရရှင်ကွန်တိုဘက်ကနေလာတယ်ဒီဘက်ကစလင်ဒါဘက်ကိုကျွန်တော်တို့သွားမယ်ဒါတော့ကျွန်တော်ဒါအဲဆောက်ပေါ့ကျွန်တော်တို့စာလင်စာတက်ထားမယ်ပေါ့ဟုတ်ပြီဒီဘက်တွဲနေကျွန်တော်တို့ကအဲအင်ပုံဝင်လာပြီအဲ့တော့အခုဒီမှာဆိုလို့ရှိရင်ဒီအပေါ်ကျတော့ငါပါလို့ဆိုရင် adjust လုပ်တာပေါ့နော်ခုနကနော့လေးပေါ့နော်အဲ့တော့ကဲဒီမှာဆိုကျွန်တော်ကအရင်ဆုံးကြည့်မယ်အဲ့တော့တွဲရနေပြီကျွန်တော်ကအဲဆပြီးတွင်းလိုက်မယ်အဲ့မှာ timer ဆက်ကောင်းပြီမကြည့်အဲတွင်းလာနေ1 2 3အဲ့တော့ဒီ accumulator ကြီးကလည်းဖြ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 ည်းချင်းတော့ပြီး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 လာအဲ့တော့ကျွန်တော်ပြီးတဲ့ second 5 second 5 second ပြီးတာတဲ့တော့ဒီဝင်ရတို့အဒါဆိုရင်အခုဘာဖြစ်မလဲဆိုရင် 1 အနေမှာဆိုရင်နော်ဒီဘက်ကပြီးသွားကြအောင်ဒီဘက်ကိုတွန်းလိုက်တဲ့ကြအောင်ဘာဖြစ်မလဲဒီ1အမှတစ်ဆင့် 2 ကိုပြန်ထွက်သွားကဲအခုဒီမှာဆိုရင်ပြန်ကြည့်လို့ရတယ်ဒါ A ကိုတွဲရနေသွင်းနေအဲ့တော့ accumulator ထဲမှာကျွန်တော်တို့က pressure ဖြည်းဖြည်းချင်းဒီဘက်ကနေပြီး knock ကိုချက်ထားတဲ့ဟာနေမှာတစ်ဆင့်ပါလို့ဖြည်းဖြည်းချင်းပြည့်သွားတော့မှကျွန်တော်တို့ကဒီဘက်က 3/2a အာဒါမှမဟုတ်ရှင် 4/2a နော် 3/2a 4/2a အဲ့လိုပေါ့သူသူ့ရဲ့တင်ဂေတာအတိုင်းပဲပေါ့နော်အဲ့တော့ operate လုပ်ပေးတယ်ကဲဒါဒီကျွန်တော်တို့ကဘာလို့ဆိုရင် pneumatic time delay valve အဲ့တော့အဲ့တော့ကျွန်တော်က automation studio မှာ cylinder တုံးကိုကျွန်တော် control လုပ်ပြကဲဒါဆိုရင်ခုဒီမှာဆိုရင်ကျွန်တော်တို့က cylinder အဲ့တော့ cylinder a+ ကိုကျွန်တော်ကဘာလို့ဆိုရင်5 second delay နဲ့ control လုပ်မယ်နော် cylinder a+ ကိုကျွန်တော်5 second delay နဲ့ control လုပ်မှာကဲဒါဆိုရင်အခုဒီမှာဆိုကျွန်တော်ကအာဒါအစ်တမ်းပေါ့ဟောဒါကတော့ကျွန်တော် retract ဟုတ်ပြီအဲ့တော့ကျွန်တော် 3/2a buff နဲ့ပဲကျွန်တော်သုံးပြမယ်အခုဒီမှာနော်အာအရင်ဆုံးကျွန်တော်ကဘာလို့မဆို timer ကိုသွားလိုက်မယ် pneumatic timer ကိုသွားမယ်ပြီးရင်ဒီမှာ timer standard ကိုပဲကျွန်တော်ယူလိုက်မယ်နော်ကဲဟုတ်ပြီဒါသည်ကျွန်တော်ရဲ့ timer ကဒီဘက်ကိုထားလိုက်မယ်နော်အဲ့တော့ဒီဟာကိုကျွန်တော်ဒီဘက်ကိုရွှေ့လိုက်မယ်ပို့ပြီးတော့ရှင်းသွားအောင်ကဲကဲဒါဆိုရင်ကျွန်တော်ကဒီမှာဘာလုပ်မလဲဆိုရင် H tan ကနေမှတစ်ဆင့်ကျွန်တော်ကဒီ pneumatic timer ကိုသွားလိုက်မယ် pneumatic timer ရဲ့ထွက်ကောင်မှတစ်ဆင့်ကျွန်တော်က cylinder ကိုသွားမယ်ကဲဒါဒီအဲ့ retract ကတော့ကျွန်တော် control လုပ်တော့ဒီတိုင်းပဲဒီ retract ကိုလုပ်လိုက်တာနဲ့တန်းပြီးတော့ cylinder ကို retract လုပ်ကဲဟုတ်ပြီကဲဒီမှာဆိုရင်ကျွန်တော်ကအရင်ဆုံး timer ကို setting ရင်ပြီးမှာတော့ timer ကိုကျွန်တော် double click နှိပ်လိုက်မယ်ပြီးရင်သူ့ရဲ့ဒီ data မှာနော်ဒီမှာကြည့်လို့ရတယ်ကျွန်တော်က0 second ကိုကျွန်တော် 5 second ဆိုပြီးပေးလိုက်နော် 5 second ကျွန်တော် control လုပ်မယ်ကဲဒါဆိုရင်ကျွန်တော် simulation လုပ်ကြည့်လိုက်မယ်ကဲအခုဒီမှာဆိုကျွန်တော်ကဘာလုပ်မလဲ cylinder ကိုကျွန်တော် instant လုပ်မယ်ဒါပေမဲ့5 second ကြာမှ cylinder instant လုပ်သွားမယ်နော်အဲ့တော့ instant directional control ကိုကျွန်တော် lever ကိုကျွန်တော်နှိပ်လိုက်ပြီးကဲစပြီဒါဆိုရင်စကောင်းပြီပေါ့နော်ကဲ5 second ပြည့်တဲ့ချိန်ကျမှကျွန်တော်ကဘာလုပ်မလဲဆိုရင်ဒါ instant လုပ်လာပြီနော်5 second ပြည့်မှာ instant လောက်သွားပြီ Okay retract ကတော့ကျွန်တော် control မလုပ်တော့ဘူးဒီတိုင်းပဲ retract ကိုနှိပ်လိုက်တာနဲ့ retract ဖြစ်သွားမယ်เนาะကဲအဲ့ဒါဆိုရင်ဒီမှာကြည့်လို့ရတယ်ကျွန်တော်အဲ့တော့ instant 5 second ကြာရင် cylinder ကို instant လုပ်မယ်ဟုတ်ပြီကျွန်တော် retract ပြန်လုပ်မယ်အဲ့တော့အဲ့လိုပဲဒီ time delay ဘက်ကို instant နဲ့ retract ကိုကျွန်တော်နှစ်ခုသုံးလို့လည်းရတယ်။ဥပမာပြဆိုကျွန်တော်ကဒီမှာဆိုရင်ဒါ instant ကို control လုပ်ထားတယ်ကျွန်တော် retract လည်းကျွန်တော် control လုပ်မှာပေါ့နော်။ကဲဒီမှာဆိုကျွန်တော်နှစ်ခု control လုပ်မှာပေါ့နော်။အဲ့တော့ကျွန်တော်နောက်ထပ်time delay control ဘက်ကိုကျွန်တော်ထည့်လိုက်မယ်။
Okay, hobby. Okay, Tima Zoe, General Dow General, 180 degree, General Rotary Low Life. Okay, that's a hint. Yeah. Okay, do Genova, Divaganima, control a Martian General, time out dome, limited time a Martian General. ဆယ်နေတော့ကေတာဆိုလေဒီဘက်တိုင်းအောင်လဲကျွန်တော်ကကွန်ထရိုးပေးထားလို့ရတယ်အဲ့တော့ငါစကန်မယ်ပေးတာမယ်ကေတာဆိုရင်အခုဒီမှာကျွန်တော်ကွန်ထရိုးလို့ရပြီကေတာဆိုဒီမှာကျွန်တော်ကွန်ထရိုးလို့ကြည့်မယ်ကျွန်တော်အစ်စတန်လုပ်မယ်အစ်စတန်လုပ်လာပြီဒါမဲ့ငါစကန်ကြာမှဆယ်နေတာအစ်စတန်လုပ်မယ်ဒါဆိုအစ်စတန်ဖြစ်သွားပြီဟောပြီကျွန်တော်ရီထရက်ပြန်လုပ်မယ် ရီထရက်လုပ်ကြည့်မယ်။ငါစကန်ညာမှာဆယ်နေတာရီထရက်ပြန်ဖြစ်တယ်။ဒါဒီကျွန်တော်တို့ကနျူမက်တစ်တိုင်မာကိုသုံးပြီးတော့ဆယ်နေတာတစ်ခုကိုအစ်စတန်ရီထရက်ကိုကျွန်တော်တို့ကအလက်ထရီကယ်လီလုံးဝမပေါင်းတော့နော်။နျူမက်တစ်ကယ်လီတည်တည်နဲ့ကျွန်တော်မက်ကနီကယ်လီတည်တည်နဲ့ကွန်ထရိုးလာတွေကိုပြထားခြင်းဖြစ်ပါတယ်။ကဲခုဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်တို့ကခွေ့အစောက်ဘက်တွေဘယ်လိုလုပ်